ပါလီစောဝါဒီကနေ့အော်တိုဘာလ20ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအင်မြခိုင်ကတင်ဆက်ပေးသွားမှာပါဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ ULA ရဲ့အရှုပ်ထင်းမှာတည်ဆုံသွားတဲ့ကြောက်ပြူကလူငယ်ရဲ့အမှုမှာကျူးလွန်သူတွေကိုတရားစွဲဆိုနိုင်ဖို့စီစဉ်နေပြီဆိုတဲ့သတင်းမိုးခါကြောင့်ပျက်စီးသွားတဲ့အငုံမော်စိတ်ခံတရားကို၅လကျော်အကြာမှာ DAG ကပြန်လည်ပြုပြင်မဲ့သတင်းနဲ့အမိုက်တွေစီကံမဲ့ဆွန့်ပြေးနေလို့စစ်တွေမျိုးလေရှောင်းရည်စည်းရလာမကောင်းဖြစ်နေပြီမြို့တန့်ရှင်ကိုထိခိုက်နေရဆိုတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။ရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်ကစိုက်ကီခိုးတဲ့တန်တရားနဲ့ဖမ်းဆီးခံထားရတဲ့လူငယ်တယောက်တိုက်စုံမှုနဲ့ပတ်သက်ပြီးတော့တရားမျှတမှုရရှိအောင်ကျူးလွန်သူတွေကိုတရားစွဲဆိုနိုင်ဖို့အတွက်ရခိုင်မျိုးသားအဖွဲ့ချုပ် ULA ကစီစဉ်နေတယ်လို့သိရပါတယ်။တရားစွဲဆိုဖို့ကိစ္စနဲ့ပတ်သက်ပြီးတော့တည်ဆုံးသူကိုအောင်နိုင်လင်းရဲ့မိဘတွေကိုမြေပုံမျိုးနဲ့ကန်ထောင်ကြည့်မှုမှာ ULA ကအော်တိုဘာလာ18ရက်နေ့မှာခေါ်ယူတွေ့ဆုံခဲ့တာဖြစ်တယ်လို့မိသားစုတွေနဲ့နှိစက်တဲ့တယောက်ကပြောပါရယ်။ကိုအောင်နိုင်ဟာကြောက်ဖြူမျိုးနဲ့ပန်းတော်ပြင်အုပ်စုကျွေးရည်ကြီးရွာဇာတိဖြစ်ပါရယ်။ဆိုင်ကေကိုခိုးယူတဲ့အမှုတန်တရားနဲ့ရခိုင်မျိုးသားအဖွဲ့ချုပ်ရခိုင်တပ်တော် ULA AA ရေးစခန်းမှာဖမ်းဆီးစစ်ဆေးခံရပြီးနောက်အရှုပ်ထဲမှာတည်ဆုံသွားခဲ့ရတာပါ။ရင်ခွေးထားတဲ့ရိုးအလောင်းကို ULAA တပ်သား၄ယောက်ကမိသားစုဝင်တွေရဲ့သဘောဆန္ဒဆိုပြီးတော့အော်တိုဘာလ17ရက်နေ့နေ့လယ်ပိုင်းမှာမိဘတွေစီကိုလာရောက်ပူဆောင်ခဲ့ပါတယ်။အမုန်းနဲ့ပတ်သက်ပြီးတော့ပါဝင်ပတ်သက်တဲ့ ULA ရဲတပ်ဖွဲ့ဝင်တွေကိုစစ်ဆေးမှုတွေဆက်လက်လှုပ်ဆောင်ပြီးအရေးယူသွားမယ်လို့ ULAA ပြောခွင့်ရဦးခိုင်သူခါကအော်တိုဘာလ17ရက်နေ့မှာနရေစရာသတင်းဌာနကိုပြောဆိုထားပါတယ်ရှင်။ရခိုင်ပြည်နယ်ရသေးတောင်မြို့နယ်မှာရှိတဲ့မြို့နယ်လေးခုအုံပြုနေပြီးမိုးခါမုန်တိုင်းကြောက်ပျက်စီးသွားတဲ့အငုံမော်စက်ခန့်တရားကိုမုန်တိုင်းအပြီး၅လကျော်အကြာမှာမုန်လာတိဆောက်ခဲ့တဲ့အာရှဂျပန်ပေါင်ကူအဖွဲ့ BAG ကပြန်လည်ပြုပြင်တော့မယ်လို့သိရပါတယ်။လာမယ့်အော်တိုဘာလ23ရက်နေ့ကစတင်ပြီးတော့ဒီဇင်ဘာလကုန်အထိအကြီးစားပြန်လည်ပြင်ဆင်မှာဖြစ်တဲ့အတွက်ဒီဇင်ဘာလ31ရက်နေ့အထိစက်ခန့်တရားအုံပြုတာကိုယာယီပိတ်ထားမယ်လို့ရသေးတောင်မြို့နယ်အုပ်ချုပ်ရေးမှူးရုံးကထုတ်ပြန်ထားပါရယ်စိတ်ခန့်တရားကိုပြုပြင်နေချိန်ကဒိုးဆက်လေတွေနဲ့အငုံမော်ဇက်စိတ်ကနေအတက်အစင်ပြုလုပ်ရမယ်လို့မြို့နယ်အုပ်ချုပ်ရေးမှူးရုံးရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါရယ်ဒေသခံတွေအနေနဲ့ယာယီဖောင်တွေပြုလုပ်ပေးလို့ရှိရင်ပို့ပြီးအဆင်ပြေမယ်လို့ပြောဆိုကြပါရယ်အငုံမော်စိတ်ခန့်တရားကို3လနဲ့အပီဆောက်မယ်လို့ကုမ္ပဏီဘက်ကပြောထားပြီးဘတ်ဂျက်အခြေအနေကိုတော့မသိရသေးဘူးလို့ရသေးတောင်မြို့နယ်အုပ်ချုပ်ရေးမှူးဦးနိုင်လင်းထက်ကနရင်းစရာသတင်းဌာနကိုပြောပါရယ်အဲ့ဒီစိတ်ခံတရားဟာရသေးတောင်မြို့နယ်အပါအဝင်ဘူးတိတောင်မောင်တော်နဲ့စစ်တွေဒေသခံတွေအ धिक အားထားအသုံးပြုနေရတဲ့စိတ်ခံတရားဖြစ်ပါတယ်။မောခမုန်တိုင်းတိုက်ခတ်ပြီးကတည်းကပြန်လည်မပြုပြင်နိုင်သေးလို့ခရီးသည်တွေ NDA နဲ့ရင်ဆိုင်နေကြရတယ်လို့လည်းရသေးတောင်မြို့နယ်အငုံမော်ကြီးရွာကဒေါ်ရွှေအေးနိုင်ကနရင်းစရာကိုပြောပါရရှင်။ရခိုင်ပြည်နယ်စစ်တွေမျိုးမျိုးလေးရှောင်းအထင်းကိုအမိုက်တွေစီးမဲ့ကမ်းမဲ့ဆွန့်ပစ်တာတွေရှိနေစေဖြစ်လို့ရည်စည်းရလာမကောင်ဖြစ်နေတဲ့အတွက်ပြည်နေကောင်စီကအမိုက်တွေကိုစနေတကြဆွန့်ပြစ်ရေးအထူးအစီအစဉ်ရှာမှတ်ဖို့လိုအပ်နေတယ်လို့စစ်တွေမျိုးခန့်တွေကပြောဆိုကြပါရယ်စစ်တွေမျိုးလေချောင်းအနေအနာမှာနေထိုင်သူတွေကအမိုက်တွေစီကံမဲ့ဆွန့်ပြစ်နေကြတာတွေကြောင့်မျိုးလေချောင်းအထင်းမှာအမိုက်တွေမြင်မကောင်းလောက်အောင်ပြင်းထန်နေတယ်လို့မျိုးခန့်တွေကဆိုကြပါရယ်မျိုးသက်ရှင်ကြီးကိုထိခိုက်ပြီးတော့မျိုးလေချောင်းဟာလည်းတပြေးပြေးနဲ့ကျင်းမြောင်းတိမ်ကောလာနေတယ်လို့စစ်တွေမျိုးမျိုးဖာတယောက်ကနရေစရာသတင်းဌာနကိုပြောပါရယ်မျိုးလေချောင်းကိုပြီးခဲ့တဲ့2022ခုနှစ်ဧပြီလကပြန်လည်တူးဖော်မယ်လို့ရခိုင်ပြည်နယ်စီပင်သာယာရေးအဖွဲ့ကပြောဆိုခဲ့ပေမဲ့အခုအချိန်အထိတူးဖော်ပေးတာမျိုးမရှိသေးသလိုလူတွေအနေနဲ့အမိုက်စနစ်တကျဆွန့်ပြစ်ရေးအသိပညာပေးမှုအားနည်းနေတာအမိုက်တွေတင်စီမှုအားနည်းနေတာတွေကြောင့်မျိုးလေချောင်းအထင်းမှာအမိုက်တွေပြင်းထန်နေတာဖြစ်တယ်လို့သူကဆက်ပြောပါရယ်အော်တိုဘာလ18ရက်နေ့မနက်ပိုင်းကရခိုင်ပြည်နယ်စစ်ကောင်စီဝန်ကြီးချုပ်ဦးထိန်လင်းနဲ့တရားစာတော့ရေးရဝန်ကြီးဌာနတာဝန်ရှိသူတွေစီပင်နဲ့သက်ဆိုင်ရာဌာနတွေကတာဝန်ရှိသူတွေဟာမျိုးလေရှောင်းကိုလာရောက်ကြည့်ရှုခဲ့တယ်လို့ဒေသခံတွေကပြောပါရယ်စစ်တွေမျိုးလေရှောင်းဟာကလဒန်မြစ်ကစီးဝင်ပြီးတော့မြို့အတွင်းကိုဖျက်ချော်ပြီးတော့အောင်မင်္ဂလာရက်ကွက်အထိစီးဆင်းနေတာဖြစ်ပါရယ်အရှိတမိုင်ကျော်ရှိလျာတဲ့ရှောင်းကြီးတစ်ခုဖြစ်တယ်လို့မျိုးရဲ့ရေထွက်ပေါက်တစ်ခုဖြစ်တယ်လို့လည်းသိရပါရယ်ရှင်တောင်ကုန်းမြို့ကကန္နာလန်းမှာအများပြည်သူတွေလာရောက်အပန်းဖြေနိုင်ဖို့အတွက်လှုပ်ထားတဲ့အပန်းဖြေပစ္စည်းတွေဖြည့်ဆည်းခံရတာတွေရှိနေတယ်လို့မြို့ခံတွေကပြောဆိုကြပါရယ်ကန္နာလန်းကိုညနေပိုင်းမှာမြို့ခံပြည်သူတွေနဲ့လူငယ်တွေလာရောက်လေးရှိကြပြီးအခုရက်ပိုင်းမှာအပန်းဖြေပစ္စည်းတွေဖြည့်ဆည်းလွှင့်ပြခံရတာတွေရှိနေတယ်လို့သိရပါရယ်
ဒီကနေ့အော်တိုဝါလာ20ရက်နေ့မနက်ပိုင်းမှာကန်နာလန်ကအပန်းဖြေတန်ထိုင်ခုံတလုံးကိုတောင်ကုန်းရှောင်းအထည်ဆေးယူခဲ့ရတယ်လို့တောင်ကုန်းမြို့ခံရှင်းသက်မြေအမိုက်သိန်းဝန်ဆောင်မှုလုပ်ငန်းဥက္ကဋ္ဌကိုအောင်ဖြိုးသူကပြောဆိုပါတယ်။အဲ့ဒီထိုင်ခုံကိုဘသူကရှောင်းတဲ့ကိုလွှင့်ပစ်ခဲ့တာလို့အတိအကျမသိပေမဲ့လည်းညာဘက်ကန်နာလန်မှာအရက်တေစာတောက်စားမှုရစ်သူတွေကလွှင့်ပစ်ခဲ့တာဖြစ်နိုင်တယ်လို့သူကပြောပါတယ်။အရင်ကလည်းကန်နာလန်ကကန်ထိန်နေရန်တန်ရှောင်းတွေရိုက်ရှိုးခံရတာအပန်းဖြစ်ပစ္စည်းတချို့ဖျက်ဆီးခံရတာတွေရှိခဲ့တယ်လို့မြို့ခံတွေကပြောပါတယ်။ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါ။တရှင်ပြည်နယ်ဗမော်ခရိုင်ရွှေကူမြို့နယ်ငဘက်ကြီးကြီးရွာအခြေဆိုင်စစ်ကောင်စီရဲ့ခမာယာ602နဲ့ခမာယာ56စခန်းတွေကိုကရှင်လွတ်မြောက်ရေးတပ်မတော် KIA နဲ့ပြည်သူ့ကာကွယ်ရေးတပ် PDF ပူးပေါင်းအဖွဲ့တို့ကတိုက်ခိုက်သိမ်းပိုက်ပြီးတော့လက်နက် KN တွေသိမ်းဆီးရောင်းမိခဲ့တယ်လို့သိရပါတယ်ရှင်။ခုဆိုရင်ဒါငဘက်ကြီးရွာစစ်ခွေးစခန်းကိုတက်တိမ်မှသိမ်းတာဖြစ်ပါတယ်။ KIA နဲ့ပူးပေါင်း PDF တွေဟာအော်တိုဝါလာ18ရက်နေ့မနက်6နာရီခွဲမှာခမာယာ602စခန်းကိုတင်ပိုက်ခဲ့ပြီးမနက်7နာရီခွဲလောက်မှာတော့ခမာယာ56စခန်းကိုထပ်ပြီးတင်ပိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်။စစ်ကောင်စီတပ်တွေဟာရွှေကူမြို့ဘက်ကိုဆုတ်ခွာသွားကြပြီးတော့ခိခိုက်တေဆုံးသူများပြားပြီးထွက်ပြေးသူလည်းအများအပြားရှိခဲ့တယ်လို့သိရပါတယ်။စစ်ကောင်စီတပ်စခန်းတွေကို KIA နဲ့ PDF ပူးပေါင်းတပ်ဖွဲ့တွေကမီးရှို့ဖျက်ဆီးနိုင်ခဲ့ပြီးတော့ပူးပေါင်းတပ်ဖွဲ့ဘက်ကအထိခိုက်မရှိခဲ့ဘူးလို့ဆိုပါတယ်။ငပတ်ကြီးစစ်ကောင်ဟာရွှေကူမြို့နယ်တမိုင်ကျော်အကော်အဝေးမှာရှိတဲ့စစ်ကောင်စီအထိုင်ရှာတပ်စခန်းတစ်ခုဖြစ်ပါရဲ့ရှင်။ဂါဇာကမ်းမြောက်ဒေသကိုအော်တိုဝါလာ9ရက်နေ့ကစတင်ပြီးအစ္စရေးရဲ့တိုက်ခိုက်မှုတွေကြောင့်အနည်းဆုံးပါလက်စတိုင်း 3,985 ယောက်သေဆုံးပြီးတော့ 12,493 ယောက်ဒဏ်ရာရရှိခဲ့တယ်လို့ဂါဇာကျွမ်းရေးဝန်ကြီးဌာနကကြားသပေးတဲ့မှာပြောဆိုပါရယ်။သေဆုံးသွားသူတွေအထက်မှာ 1,524 ယောက်ဟာကလေးတွေဖြစ်ကြပြီးတော့အမျိုးသမီးဥယျာဉ်တထောင်ပါဝင်နေလို့ဝင်ကြီးဌာနပြောရေးဆိုခွင့်ရှိသူကသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။ကျန်းမာရေးဝန်ထမ်း44ယောက်သေဆုံးခဲ့ပြီးဆေးရုံ4ရုံပျက်စီးသွားသလိုအခြေခံကျန်းမာရေးဆောက်ရှောက်တဲ့ဝန်ဆောင်မှု14ခုဟာလည်းအလုံးမလုံးနိုင်တော့ဘူးလို့သူကဆက်ပြောပါတယ်။ဂါဇာမှာရှိတဲ့ဆေးရုံတွေမှာဆေးလက်ကျန်တွေမရှိတော့လို့အခုအညီတွေအများဆုံးပေးဖို့ကိုလည်းနိုင်ငံတကာအသိုင်းအဝိုင်းကိုသူကတောင်းဆိုခဲ့ပါတယ်။အရက်သားတွေဟာမြောက်ပိုင်းဂါဇာမြို့ကနေဂါဇာကမ်းမြောင်တောင်ဘက်ကိုထွက်ပြေးရောက်ရှိလာကြပေမဲ့လည်းဒီနေရာမှာမလုံခြုံဘူးလို့သူကပြောပါရယ်။ကမ္ဘာပေါ်မှာလူဦးရေအထူးထက်ဆုံးနေရာတွေအထက်ကတစ်ခုဖြစ်တဲ့ဂါဇာဒေသအထင်မှာလူဦးရေတဝက်လောက်ပိတ်မိနေပြီးအိုးမိတ်အိမ်မိတ်ဖြစ်နေတယ်လို့ကုလသမဂ္ဂကပြောကြားခဲ့ပါရယ်ရှင်။နိုင်ငံရေးသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်လက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါရယ်။ကျမတို့နမိတ်စရာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.namitsia.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နမိတ်စရာရုပ်သံကိုကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရွှင်လန်းကြပါစေရှင်။